ရင်းရင်းလှပရဲ့အသွင်ပြင်အတွက်အကြောက်ပါဆုံးလှပဖို့စိန့်အေဂရီအမျိုးသားတိုင်းယုံကြည်မှုအပြည့်နဲ့စမတ်ကြစေဖို့စိန့်အေဂရီတောက်ပရဲ့လှပရှင်တွေအတွက်ယုံကြည်မှုတွေကိုထည့်ဟပ်စေဖို့စိန့်အေဂရီမေအေးတာမတော်တော့မေမင်းပြပြရဒီနေ့ golf သွားရိုက်မှာဆိုတော့တာကုပတာကုပဲသွားမှာပေါ့ဟုတ်တယ်မေ9နာရီလောက် manager နဲ့ meeting ရှိလို့တာညကျလို့ရှိရင်မင်းမမအိမ်မှာ dinner သွားစားမယ်နော်မင်းပြပြရတော့တည့်ရတိုင်းနဲ့မလိုက်ဘူးကြီးပဲစွန့်ညင်းနေရတမီးလေးကလာစေချင်တယ်ဆိုတော့မေကတော့သွားမှာပဲရရတယ်မေသွားလေတာလိုက်ပို့ပြီမေကောက်ပြပြမအောင်နော်ဟုတ်ကဲ့အဲ့ဆိုတော့တော်တော်မယ်ဟုတ်ဟုတ်တတားတယ်နော်ဟယ်လိုမမီဒီနေ့သူတို့တာမီနေအောင်အေးမြငိမ့်တို့ကွန်တူမှာတမင်းသွားစားမယ်ပြောတယ်အဲ့ဒါမမီသတင်းလှမ်းပို့တာโอเคတော်တယ်မို့Yep. ဒီစာရေးကိုယူပြီးတော့အဲ့မှာပါတဲ့လိပ်စာအတိုင်းပို့ပြီနော်အဲ့ဖုန်းနံပါတ်ကိုဆက်လိုက်ကိုရိုင်းစင်းယူလို့လည်းပြောနော်အရေးကြီးတယ်ဟုတ်ကဲ့မိချစ်တော့ပို့လိုက်ပါမယ်ကျေးဇူးပါမိချစ်ရှိလို့လည်းအားကိုးနေရတာဟုတ်အဲ့ဒီလိုအပ်တာတွေရှိလို့ရှင်လည်းခိုင်းနော်မိချစ်အားလုံးလုပ်ပေးမယ်ကျေးဇူးပါတခါငိမ့်နဲ့လိုက်လာတဲ့တမီးမလားဟုတ်ကဲ့အန်တီတိုက်ဆက်နေတာတမီးရဲ့ဟုတ်ဒလီလာပို့မယ်ဆိုပြီးတော့ဖုန်းဆက်တာတမီးပေါ့ဟုတ်ဘာပို့မလို့လဲတမီးရဲ့ဟိုဒါလီပို့ခိုင်းလိုက်လို့ပ喂，咋骗你？没接。啊，妈妈，妈咪的啦。မေရလေမိချင်းနဲ့ခြားထိတ်မှတို့လို့လှမ်းခေါ်ပြီးစကားပြောနေတာမှာဟဲ့လားကောင်းတာမတွေ့တာကြာပြီနော်အဟုတ်ဟုတ်ဦးနဲ့အန်ဒီဟိုမိချစ်သွားလိုက်ပါဦးမနော်အေးအေးအေးဟုတ်ဒီသမီးအင်းနေတော့မလားသမီးနဲ့ဒါဆိုဒီနေ့သွားတွေ့လို့ရပြီဝင်တော့သမီးလုံးမခေါ်ခိုင်းတာသေးဘူးနော်အရမ်းမြင်ချင်းနေရဆိုအားကြောင့်တွေ့ရမယ့်နေရာကိုပြောပြပေးတာညနေ၄နာရီရောက်သွားဒီမှာသူတို့နေတဲ့လိပ်စာကျုံနဲ့
တော်ဘူးတည်းရေပူပေါင်းတော့ဘယ်ကြီးကြည့်လို့မရအောင်တော့သိတော့လဲဘာဖြစ်လဲအဖေရင်းဆိုတာပိုးပြီးတရားဝင်သွားပေါ့ကျမရှင့်ကူညီနေရနော်ရှာမရှင်းနဲ့โอเคပါဗျာဘာဖြစ်ဖြစ်တော်မူတည်းရေအခုလို့ကူညီပေးတဲ့ကျေးဇူးကြောင့်ကျုပ်ထောထွက်လာတဲ့အချိန်မှာသွားတွေ့ရမယ့်မိသားစုရှိခဲ့တာပြန်ပေါင်းစည်းနိုင်အောင်လဲကူညီပေးဦးမှာအားကြောင့်ရှင့်ကကျမခိုင်းတဲ့တိုင်ကိုတသွေးမတိန်လိုက်တာပါဟုတ်ကဲ့ပါဗျာသမီးလေးနဲ့တွေ့ရမယ်ဆိုတဲ့ခံစားခြင်းနဲ့တည်းစိတ်ကတော်တော်ကိုလှုပ်ရှားနေပါပြီဗျာမင်းကြီးနဲ့ relation ကိုလည်းခိုင်းမြအောင်လုပ်ထားလေငငယ်ကမလုပ်လိုက်ရတဲ့မင်္ဂလာပွဲကိုကျမကလုပ်ပေးဦးမှာသမီးရဲ့ဇနီးရဲ့မိသားစုပျော်ပျော်ရွှင်ရွှင်ပေါ့ပါစားပါလေ။ပါမနဲ့ကြောက်ကြော်လို့ထားတယ်။စားမယ်ဆိုရင်သွားလုပ်ပေးမယ်နော်။နေပါဦး။မင်းရတာဖြစ်တယ်။ဒီနေ့မင်းရတာပါမလား။ပါမင်းကအခုလိုမျိုးကြီးလှုပ်တယ်ဆိုပြီးတော့မင်းကိုတိုင်မယ်။ပြီးတော့လည်းရှင်မဒီကနေထွက်တော်လို့လှုပ်တယ်မလား။ကိုကိုဘာလို့အမြဲတမ်းငင်းကိုထင်ရပြီးပြောနေရလဲ။မင်းကနာထွက်သွားဖို့ငင်းတကားမှမတွေးဘူး။ကိုပဲငင်းကိုအမြဲတမ်းထွက်သွားဖို့မောင်းထုတ်နေရလေ။တော်တော်ငင်းငင်းကဘာဖြစ်လို့ကိုကိုဒေါသမဖြစ်ဖြစ်အောင်လာလာလုပ်နေလဲ။ဟမ်ကိုဒေါသထွက်လာလို့ရှိရင်ကိုက limit မရှိတော့ငင်းမသိဘူးလား။ဟမ်ကိုစိတ်ခက်မသိလို့ရှိရင်ငင်းတစ်ခုဖြစ်သွားလိမ့်မယ်။ဒေါသဖြစ်အောင်လာလာမလုပ်နဲ့။ငင်းပြောမိရတဲ့အတွက်ငင်းတောင်းပန်ပါတယ်နော်စိတ်တော်လုံးနေပြီနောက်ဆုံးဟင်ကိုလည်းလုံးပြီလို့ရှိရင်စိတ်ကောင်းတော့မှမဟုတ်လားငင်းမှားပါကိုယ်ငင်းတော့အဲ့လိုပဲပြောတော့မှာနော်ငင်းတောင်းပန်ပါတယ်နော်ခုနော်ကိုလာတာမှလည်းနော်ပိုက်စားနေပြီနေလို့ပြမယ်လိုက်ခင်မယ်မိုးရီချီဘာကိစ္စများရှိလို့ဒီထီအောင်တကူကလာခဲ့ရလဲငါရက်မိသားစုนี่ดอกขาดิเป๋นี่ไอ้จูริอ่ะเป๋นออกมาจิ๋มมาเลยบลาติหลูเนี่ยดอกขาดิอ่ะปูริเป๋มาเนี่ยจิ๋มแน่นไหนมาเนี่ยนี่ตลอดชุบมาล่ะเว้ยเนาะพี่ๆบ่บาโลดิหลอกที่ดอซ่าริจี้เนี่ยแหละบาโลล่ะบาตะบองเนี่ยเนี่ยมาไอ้สารพูดอะไรอ่ะฮะอูทุ่งแกซื้อได้ซาล่ะตีหลุล่ะอูทุ่งแกฮะติดขาเลยฮะไม่ปาริติดขาเลยว้ามาเราตื่นไม่ตีบ่อูเอี้ยญญีเนี่ยอภัยยินสู่ละหลอกบ่เลยจิตตะลงมีแม้กูเย็นเนี่ยมาตึกจ่อแก